ဒီနေ့မှာဆရာအကြီးကပြီးခဲ့တဲ့ချိန်ကဘုရားရှင်ဖော်ပြတဲ့နှုတ်ကပတ်တော်လေးတစ်ခုရှိတယ်အဲ့ဒါကိုဝေငှအားပြီးဖြစ်ပါတယ်ဆရာနောက်ကနေအလုံးလိုက်ဆိုရအောင်တုတ်တန်ကျမ်းခန်းကြီးလေး23မှာတုတ်တန်ကျမ်းခန်းကြီးလေး23ဆရာနောက်ကနေလိုက်ဆိုရမှာလိုက်ဆိုရအောင်နှလုံးဒီအသက်ရဲ့ချိန်မြင့်ဖြစ်သောကြောင့်ဒီနှလုံးကိုအထူးသဖြင့်စောင့်ရှောက်လောကဲနောက်ကျမ်းပိုက်တစ်ပိုက်ကလည်းပဲဒီနှလုံးနဲ့ပတ်သက်တဲ့တုတ်တန်ကျမ်းခန်းကြီး7အငယ်22တုတ်တန်7:22နောက်ကလိုက်ဆိုမယ်စိတ်ရှင်လန်းခြင်းသည်ကျမ်းမာစေတတ်၏စိတ်ပြည့်ခြင်းမူကားအယိုးတို့ကိုတွေးချောက်စေတတ်၏ကဲနောက်တုတ်တန်14:30တုတ်တန်14:30နောက်ကနေလိုက်ဆိုမယ်ကျမ်းမာသောနှလုံးသည်ကိုယ်အသက်ရှင်စေသောအကြောင်းယူစုသောတဘောမူကားအယိုးဆွေးမြေ့ခြင်းအကြောင်းဖြစ်၏ဤနှုတ်ကပတ်တော်အဖြစ်ရောက်တိုင်းအတွက်ဘုရားရှင်တည်တံကောင်းကြီးချပေးပါစေကျွန်တော်စိတ်နှလုံးအကြောင်းကိုဒီနေ့ပြောချင်တယ်စိတ်နှလုံးကျွန်တော်ဘုရားကဖန်ဆင်းတဲ့အခါမှာတတ္တဝါလို့ပြောတဲ့အခါမှာတိရစ္ဆာန်ပါတယ်ကျွန်တော်လူတွေပါတယ်မတူဘူးတိရစ္ဆာန်မှာလည်းအသက်ရှိတယ်အလုံးသိတယ်နော်တိရစ္ဆာန်အသက်ရှိတယ်တိရစ္ဆာန်အသက်ကိုကျွန်တော်တို့ Greek လို့ဘယ်လိုခေါ်လဲဆိုလွယ်ပါတယ် zoo ဆိုတာလွယ်လေးပဲတိရစ္ဆာန်ယုံဆို zoo ပေါ့ zoo ဆိုတာက zoo ဆိုတဲ့အသက်ကနေလာတာတိရစ္ဆာန်ယုံဆိုပြီးမှအဲ့ဒါတိရစ္ဆာန်ရဲ့အသက်လို့ခေါ်တယ်လူရဲ့အသက်ကိုအဲ့လိုမခေါ်ဘူးမူရင်းမှာလူရဲ့အသက်ကိုကျွန်တော်ကတော့ဗမာလိုအသက်ပေါ့အင်္ဂလိပ်လိုလည်း life စသဖြင့်ခေါ်တာပေါ့ဒါပေမဲ့လူရဲ့အသက်ကိုကြတော့အလုံးသိတယ်ဘုရားရှင်လူကိုဖန်ဆင်းတဲ့အခါမှာလူရဲ့အသက်ကိုဒီနှာခေါင်းထဲကနေဇီဝအသက်မှုတ်လိုက်တဲ့အခါမှာလို့ပြောခါမှာလူရဲ့အသက်ကြတော့ကျွန်တော်တနည်းအားဖြင့်ပြောဆိုအသက်စိတ်ဝိညာဉ်ပါတဲ့အတွက်ကြောင့်မို့ကျွန်တော်လွယ်ပါတယ်အလုံးသိပါတယ် psychology လူရဲ့အသက်ကို psyche လို့ခေါ်တယ်အဲကြောင့်ကျွန်တော် psychology ဆိုတာပါလေစိတ်ပညာကျွန်တော်အလုံးသိတယ်เนาะကျွန်တော်တက်လို့ကျောင်းသားတွေမှာတက်လို့တွေတက်တဲ့ခါမှာ psycho ကျွန်တော်မေဂျာရှိတယ်ဒါကြောင့်လူရဲ့အသက်စိတ်ဝိညာဉ်ကြတော့ psyche ဆိုတာ psychology ဆိုတော့ psychology ဆိုတာလိန်နဲ့ပညာမဟုတ်ဘူးเนาะဟာသူကတော့ psycho သုံးနေပြီဆိုတာလိန်တယ်လို့ထင်တာမဟုတ်ဘူးเนาะလူရဲ့စိတ်နေသဘောထားကိုလေ့လာတော့ပညာရက်ကိုပြောချင်းဖြစ်တယ်ဒါကြောင့်တိရစ္ဆာန်နေနဲ့လူနဲ့မတူဘူးလူမှာစိတ်ဝိညာဉ်ဆိုတာရှိတယ်เนาะအဲကြောင့်မို့ကျွန်တော်တို့ကလူကစိတ်နှလုံးကကျွန်တော်တို့ရဲ့အသက်အားလုံးရဲ့ရစ်ပလင်ထိုင်ခုံကြီးဖြစ်တယ်။ဒါကြောင့်စိတ်နှလုံးကိုအထူးသဖြင့်ထိမ့်သိမ်းဆောင်ရှောက်ပါ။နော်စိတ်နှလုံးလို့ပြောတဲ့အခါမှာကျွန်တော်လူရဲ့နှလုံးကလူရဲ့ဘယ်ဘက်ဒီဘယ်ဘက်ရင်အောက်မှာရှိတယ်။ဒါကျွန်တော်ဆရာဝန်တွေကနှလုံးကိုခွဲလိုက်တဲ့အခါမှာဒီဘယ်ဘက်နော်အဲ့နှလုံးမှာကျွန်တော်အလုံးသိတယ်တွေးလွတ်ကြောတွေးပြန့်ကြောတွေနဲ့နှလုံးကအပေါ်အောက်နောက်ပြီးမှဘေးဒီဘက်အဲ့လိုနှလုံးအခန်း၄ခန်းရှိတာပေါ့နော်အဲ့ဒီနှလုံးကအဲ့လိုလှုပ်ရှားနေပြီးမှတွေးလွတ်ကြောတွေးပြန့်ကြောတွေနဲ့အမြဲတမ်းသွားတဲ့အခါမှာတွေးပေါင်ချင်တဲ့အခါမှာအပေါ်တွေးအောက်တွေးတွေအမျိုးမျိုးပြောတာဒီနှလုံးပေါ့နော်အဲ့ဒီနှလုံးကိုဖျားရှာပြောတာမဟုတ်ဘူးအခုကျွန်တော်တို့ကိုယ်ခန္ဓာကြီးကိုခွဲလိုက်ပြီးမှမြင်ရတဲ့နှလုံးကိုဖျားရှာပြောတာမဟုတ်ဘူးဘယ်နှလုံးကိုပြောရလဲဆိုတော့ဆရာတို့အတိတယောက်ရှိတယ်ဂျာဗလာပြီဆရာတို့ငငယ်တုန်းကအမေရိကရောက်သွားတယ်အတော်တယောက်ပေါ့သူတာသမီးတွေဟိုးခက်ကလေးအမေရိကရောက်သွားတော့ခေါ်တော့သူ့အမေကိုခေါ်တော့သူ့အမေအသက်ကြီးပြီ80လောက်ရှိပြီအမေရိကမှာနေပြီးမှမကြခင်မှာနှလုံးကမကောင်းတော့ဘူးမကောင်းတော့မှဖြစ်လေနှလုံးကိုခွဲစိတ်လိုက်ပြီးမှအဲ့ဒီကနှလုံးကြီးကိုဖယ်လိုက်ပြီးတော့ကွန်ပျူတာနှလုံးထားတယ်စက်နှလုံးပေါ့နော်ကွန်ပျူတာနှလုံးလို့ပြောတဲ့အခါမှာတွေးလွတ်ကြောတွေးပြန့်ကြောတွေအလုပ်လုပ်တဲ့နှလုံးစက်ကြီးထားတာပေါ့နော်ဆိုတော့အဲ့ဒီကျွန်တော်မြင်နိုင်တဲ့အသားနှလုံးကြီးမရှိတော့တဲ့နောက်ပိုင်းမှာအဲ့ဒီကွန်ပျူတာနှလုံးထားပြီးတဲ့နောက်မှာလေသူကဘာဖြစ်လဲဘသူကိုတတိရတယ်ဘာဖြစ်တယ်လွမ်းတယ်ဆွေးတယ်ဆိုတဲ့ခံစားမှုနှလုံးသားရဲ့ခံစားမှုသူအပြည့်ခံစားတယ်
ဒါကြောင့်နှလုံးလို့ပြောတဲ့အခါမှာကျွန်တော်မြင်နိုင်တဲ့ဒီကျွန်တော်ဆရာဝန်နဲ့ခွဲလိုက်တဲ့အဲ့ဒီနှလုံးကိုပြောတာမဟုတ်ဘဲနဲ့မမြင်နိုင်တော့အသက်ဝိညာဉ်ပိုင်းကိုဘုရားရှင်ပြောတာဖြစ်တယ်ဟာလေလုယာဒါကြောင့်လူဆိုတာဒီမှာမြင်နိုင်တဲ့ရုပ်ခန္ဓာနော်ကျွန်တော်ရဲ့ကိုယ်ခန္ဓာရှိတယ်လို့မမြင်နိုင်တဲ့အဲ့ဒီအသက်ဝိညာဉ်လည်းရှိတယ်ဒါကြောင့်စိတ်နှလုံးကအဓိကရှိတယ်ဒါကြောင့်ဘုရားရှင်ကအာဗြဟံကိုစုံစမ်းတဲ့အခါမှာအလုံးတည်တယ်ဆရာဒီမှာလည်းမကြာခဏပြောတတ်တယ်ဂတိတော်နဲ့ရတဲ့သားအိုက်ဇက်ကိုဘုရားရှင်ကအာဗြဟံမင်းဒီသားကိုပေးပါလို့ဘုရားတောင်းတယ်စုံစမ်းတယ်စစ်ဆေးတယ်တို့မှာငကောကတော့အစ္စမေရောရှိတာပေါ့နော်ဒါပေမဲ့သူ့ရဲ့အချစ်တဲ့ဆာရာနဲ့ဘုရားဂတိပေးတဲ့သားအိုက်ဇက်ကိုဘုရားရှင်တောင်းတဲ့အခါမှာဘုရားရှင်ကအာဗြဟံကိုစုံစမ်းတယ်ကျမ်းစာထဲမှာတော့အိုက်ဇက်ကိုဘုရားရှင်တောင်းတယ်ဒါပေမဲ့တကယ်တမ်းဘုရားရှင်တောင်းတာဘာကိုတောင်းတာလဲအာဗြဟံရဲ့နှလုံးသားကိုတောင်းတာဖြစ်တယ်ဟာလေလုယာအာဗြဟံရဲ့နှလုံးသားဒီသူ့ရဲ့သားအချစ်ဆုံးသောသားအိုက်ဇက်ပေါ်မှာရှိသလားငါပေါ်မှာရှိသလားဆိုတော့ဘုရားစုံစမ်းတာဖြစ်တယ်ဟာလေလုယာအဲ့ဒီခါမှာအာဗြဟံတို့မလွယ်ဘူးလေမလွယ်ပါဘူးတောင်းတယ်ဆိုတာကပေးပါငါအတွက်စေခိုင်းမှမဟုတ်လေတတ်ခိုင်းတယ်လေရစ်ပူဆိုရစ်ကောင်နေနဲ့တတ်ခိုင်းတာပေါ့နော်ဒါပေမဲ့အာဗြဟံရဲ့နှလုံးသားဒီဘု து ပေါ်မှာရှိတယ်လေဆိုတော့အိုက်ဇက်တဲ့ဖျားသခင်ပေါ်မှာရှိတယ်ဆိုတာဖျားသိတဲ့ခါမှာအင်မတန်ကျဉ်းပြီးမှအဲ့ဒီအိုက်ဇက်လေးကိုဖျားရှင်ကအာဗြဟံစီပြန်ပေးပါတယ်ဟာလေလုယာဒါကြောင့်ကျွန်တော်လောကမှာအောင်မြင်ဖို့ရန်အတွက်နောက်နေ့ဘ ഹു တုဒ္ဒတဘောနဲ့ပြောပြမယ်လူတွေမှာအတိညာပညာရှိတယ်အဲ့ဒီအတိညာပညာကိုတွက်တဲ့ကရိယာအတိုင်းတာတဲ့အရာကိုဘာလို့ခေါ်လဲဆိုတော့ intelligent quotient လို့ခေါ်တယ် IQ လို့ခေါ်တယ် IQ ဆိုတာဉာဏ်ပညာတိုင်းတာပေါ့နော်လူတယောက်ကအရွယ်ရောက်လာတဲ့အခါမှာအထူးသဖြင့်သူ့မှာဥပမာပြောပြတာပေါ့နော် IQ ကအနည်းဆုံး100နဲ့မှ30လောက်ရှိတယ်ဆိုရင်ဒါတာမန်လူပေါ့130အထက်ဥပမာကျွန်တော်တိတ်ပံပညာရှင်အိုင်စတိုင်းတို့ဆိုရင်တော့300လောက်ရှိတာပေါ့နော်300ဆိုတာတအားဦးနောက်တအားထက်တဲ့လူပေါ့နော်အဲ့ဒါဆိုဉာဏ်ပညာတအားထက်တာပေါ့နော်တချို့လူကြတော့အရွယ်တော့ရောက်ပေမဲ့သူ့ IQ က130လောက်မမီပဲနဲ့100လောက်90လောက်ဆိုတော့10ပြားလူတမတ်လူတွေဖြစ်သွားတာပေါ့နော်လောကမှာရှိရလေနော်ဆရာပြောချင်တဲ့တော့IQ ဒီဉာဏ်ပညာထက်မြက်မှုကိုတိုင်းတဲ့အရာဖြစ်တယ်မှန်ပါတယ်လောကမှာလေဉာဏ်ပညာအင်မတန်မှအရေးကြီးတယ်ဒါပေမဲ့ဉာဏ်ကောင်းတဲ့လူကအောင်မြင်တဲ့လူမဟုတ်ဘူးအခုလမ်းဘေးကိုတရာယာတို့ဘေးနားမှာရှောက်သွားကြည့်အရက်သမားတွေတွေ့တဲ့ခါမှာသူတို့သွားအထင်မသေးနဲ့ဥနောက်တာကောင်းတယ်ပြောချင်တဲ့တဘောလေတော်ကောင်းတဲ့လူတွေလေလမ်းဘေးရောက်တာအများကြီးပဲဥနောက်ခေါင်းပါလေနော်သူတို့ဖဲရိုက်တာဆိုဘလောက်ကျွမ်းတယ်လဲနော်ဖဲရိုက်ကျွမ်းတယ်ဆိုတာလေညာမကောင်းမဲနဲ့ဖဲမရိုက်နိုင်ဘူးဖဲရိုက်တယ်ဆိုတာလေအပေါင်းတို့တွေအမြောက်တွေအစားတွေပါတယ်နာမတ်တွေအမျိုးမျိုးရှိတယ်လေနော်လောင်းကစားလုပ်တယ်ဆိုတာနှလုံးသုံးလုံးထိုးတယ်ဆိုတာလေတောင်တောင်မထိုးနိုင်ဘူးနော်ညံကောင်းတယ်အဲ့ဒါ IQ ဒါပေမဲ့လောကမှာအဲ့ဒီဉာဏ်ပညာကိုတိုင်းတဲ့အရာရှိတယ်လို့နှလုံးရဲ့စွမ်းရည်ကိုတိုင်းတာလည်းရှိတယ်နှလုံးအဲ့ဒီနှလုံးကိုတိုင်းတဲ့ဟာကကျွန်တော်တို့စေပညာအနေနဲ့ပြောမယ်ဆိုတော့ ECG တို့ဘာတို့နှလုံး scan ရိုက်တာတို့အဲ့ဒါနဲ့တိုင်းတာမဟုတ်ဘူးနှလုံးကိုတိုင်းတာဘာနဲ့တိုင်းလဲဆိုတော့ EQ နဲ့တိုင်းတယ် EQ ဆိုတာဘာလဲဆိုတော့ emotional quotient လို့ခေါ်တယ်ဒါကြောင့်ဖျားရှင်ကဘဒုကိုသုံးတယ်လဲဆိုတော့အဲ့လိုပြောတဲ့အခါမှာတစ်ဖက်သက်တော့ဆရာမပြောဘူးဒါပေမဲ့ဖျားရှင်ကအလုံးတည်တယ်ရှမတဲ16မှာမေးတယ်ယေရှုကဒီလူတွေကငါ့ကိုဘလို့ထင်တယ်လဲလို့မေးတယ်အဲ့ဒီခါမှာပြောကြတယ်လေအေလိယပရောဖက်ဘာညာလို့ပြောကြတယ်အဲ့ဒီပြောပြီးနောက်မှာကဲမင်းတို့ကောငါ့ကိုဘလို့ထင်တယ်လဲလို့ယေရှုကမေးတဲ့ခါမှာပေတရုကပြောလဲကိုတော်ဟာအမြင့်ဆုံးသောထာဝရဘုရားရဲ့သားတော်ဖြစ်တယ်လို့ပြောတဲ့ခါမှာအတိညာတားမြင်တယ်လေနော်ဒါဘုရားဖော်ပြတာမဟုတ်ဘူးတဲ့အဲ့ခါမှာတကယ်တော့ intelligent တအားကောင်းတယ်ဒါပေမဲ့မချပါဘူးယေရှုကပြောလဲငါဒီဂျေရုဆလင်ကိုတွားပြီးမှ
ယေဘရဟိတ်တွေလက်ထဲမှာငါရဲ့အသက်ကိုအပ်ရတော့မယ်လို့ပြောတဲ့အခါမှာချစ်ချင်းပဲပေကျူရပါလေမဖြစ်ရဘူးဒါမျိုးမဖြစ်ရဘူးအဲ့နဲ့ယေရှုကပါလေအချင်းစာရန်ငါနောက်ဆုတ်တယ်ချစ်ချင်းပဲခုနပေကျူရပါဖြစ်သွားလေစာရန်ဖြစ်သွားတယ်အတိညာအဲ့ဒါနဲ့ဆရာရှင်နိုင်ရှင်ပြတာပေါ့နော်ရှင်ယောဟန်ခန်းကြီး21ရောက်တဲ့ခါမှာယေရှုရှင်ပြန်ထမြောက်ပြီးပြီတည်တယ်နော်ရှင်ယောဟန်ခန်းကြီး21ဆိုတာရှင်ယောဟန်နောက်ဆုံးမှာသူ့တပည့်တော်တွေနဲ့ပြန်တွေ့ပြီးမှပေတရုဘာတို့နဲ့ငါဖမ်းမိတဲ့ခါမှာနော်ပြန်တွေ့တဲ့ခါမှာယေရှုကဗာမေးလေမင်းငါ့ကိုဘလို့ထင်တယ်လဲလို့မမေးတော့ဘူးမမေးတော့ဘူးဗာမေးလေပေတရုဒီလူတွေကငါ့ကိုချစ်တာတဲ့မင်းကငါ့ကိုတာ၍ချစ်သလားတဲ့ငါတွေပိုက်ကွန်တွေလှေတွေချစ်တာတဲ့မင်းငါ့ကိုတာ၍ချစ်သလားလို့သုံးချိန်မေးတယ်လေနော်ဗာမေးလေ IQ မမေးတော့ EQ မေးတယ်ဟာလေလုယာဟာလေလုယာအခုကယောက်ျားလေးတွေလည်းမိန်းကလေးတွေချစ်တဲ့ခါဘလို့ချစ်လဲ EQ တဲ့ IQ နဲ့ချစ်တာသူနဲ့ရရင်တော့ငါတတိယနိုင်ငံရောက်နိုင်တယ်တွက်ချက်တယ်လေသူ့အတိုင်းဝိုင်းကဘလို့ရှိတယ်လဲမဟုတ်ဘူးလားရှိတယ်ကျွန်တော်တဟမှန်နေတော့လေတဟမှန်နေတော့ရီးစားစကားပြောတယ်လူငယ်လေးပေါ့နော်ကောင်လေးကကောင်မလေးကိုကဲမင်းငါ့ကိုချစ်တယ်လားဘာညာနော်မင်းကငါချစ်တယ်လက်ထပ်မယ်လို့ပြောတဲ့ခါမှာကောင်မလေးကပြောလဲသူ့ကိုချစ်တာမချစ်တာတဲ့မင်းအမေရှိသေးလားတဲ့ဘာလို့လဲယောက်ျားလေးအမေရှိရက်ခမအောက်မှာမနေချင်ဘူးလေအဲ့ဒါပါလေ EQ မဟုတ်တော့ IQ အကြောင်းချစ်တယ်လားလို့မေးတဲ့ခါမှာ IQ နဲ့ချစ်တယ်လား EQ နဲ့ချစ်တယ်လားမေးရမှာဆိုတော့ဆရာပြောချင်တဲ့တော့ကဖျားသခင်က IQ မျက်နှာထက် EQ မျက်နှာပို့လို့ချင်တယ်ဟာလေလုယာဟာလေလုယာဒီအရာတွေထက်မင်းငါ့ကိုတာ၍ချစ်တယ်လားချစ်ရင်ငါတိုးတွေကိုကျွေးငါတိုးတွေထိန်းထိန်းဆောင်းရှောက်ငါတိုးတွေကျွေးဒါကြောင့်ယနေ့ဖျားသခင်မြင်တာဖျားကြည့်တာကရှမွေလဘာပြောလဲလူကတော့အပြင်ပန်းကိုပဲကြည့်တယ်တဲ့ငါကတော့အတွင်းနှလုံးသားကိုကြည့်တယ်တဲ့ဟာလေလုယာဟာလေလုယာဒါကြောင့်နှလုံးကအင်မတန်မှအရေးကြီးတယ်ဒါကြောင့်ကျွန်တော်ပြောပြီးပြီနော်တွေးလို့ကြောတွေးပြန်ကြောတွေလှုပ်ရှားနေတဲ့ဒီနှလုံးကိုပြောတာမဟုတ်ပါဘူးဒါကြောင့်တောင်ပေါ်ဒီတနာထဲမှာဗာပြောလေစိတ်နှလုံးဖြူစင်တော်သူတို့ဒီမင်္ဂလာရှိအချောင်းမူကားထိုသူတို့ဒီဖျားသခင်ကိုမြင်ရမယ်တဲ့ဟာလေလုယာမျက်စိကောင်းတော်သူဒီဖျားကိုမြင်မယ်လို့မပြောဘူးဦးနောက်ကောင်းတော်သူဒီဖျားမြင်မယ်လို့မပြောဘူးစိတ်နှလုံးဖြူစင်တော်သူဒီဖျားမြင်မယ်တဲ့ဟာလေလုယာလောကမှာမြင်တယ်ဆိုတာမျက်စိနဲ့မြင်တာလေလောကမှာမြင်တယ်ဆိုတာနားနဲ့မြင်တာလားနားကဘာလုပ်တာလဲကြားတာမျက်စိကဘာလဲမြင်ဖို့ဒါပေမဲ့ဖျားရဲ့ဝိညာဉ်တဘောနဲ့ပြောတဲ့ခါကျတော့စိတ်နဲ့မြင်ဖို့ကမျက်စိနဲ့မဆိုင်တော့ဘူးနားနဲ့လည်းမဆိုင်တော့ဘူးစိတ်နှလုံးနဲ့ပဲဆိုင်တာဟာလေလုယာဒါကြောင့်ဒီစိတ်နှလုံးကအင်မတန်မှဒါကြောင့်ဖျားရှင်ရဲ့အမှုလောကမှာအောင်မြင်တဲ့လူတွေက IQ ကောင်းတာတဲ့ EQ ကောင်းတဲ့လူကအောင်မြင်တယ်အမှုတော့ဆောင်တဲ့လူတွေလောကမှာ PhD တွေ PhD တွေဒေါက်တာဘွဲတွေအများကြီးရတယ်ဒါပေမဲ့သူတို့ကိုဆရာကိုယ်တိုင်လည်းကျမ်းစာကျောင်းမှာနှစ်ပေါင်း20နဲ့မှ9နှစ်လောက်လုပ်ခဲ့တာပေါ့နော်ပညာရေးမှာဆရာအင်မတန်မဲ့ဥစားပြီးမှလုပ်ခဲ့တယ်အခုတည်းတည်းလဲဆရာနေရာတကာမှာကျမ်းစာကျောင်းလည်းတင်တယ် Bible Study လည်းလုပ်တယ်ဆရာပြောချင်တဲ့တော့ပြစ်ပယ်တာမဟုတ်ဘူးဒါပေမဲ့ယနေ့ဖျားရှင်တကယ်သုံးတဲ့လူတွေက IQ မြင့်တဲ့လူထက် EQ မြင့်တဲ့လူကိုဖျားပို့သုံးတယ်ဟာလေလုယာဟာလေလုယာဟာလေလုယာဒါကြောင့်စိတ်နှလုံးချမ်းသာဖို့အင်မတန်မှအရေးကြီးတယ်ဒါကြောင့်စိတ်နှလုံးချမ်းသာသလားမချမ်းသာဘူးလားဆိုတော့စမ်းတက်ဖို့လွယ်လွယ်လေးပဲနော်ကျွန်တော်တို့နှလုံးစက်ကြီးနဲ့ ECG စက်ကြီးနဲ့စမ်းတက်ဆရာမလို့ဘူးစိတ်နှလုံးချမ်းသာရင်နဲ့တစ်ခုလုံးချမ်းသာတယ်တဲ့ဥပမာတချို့လူကလေဟာမင်းဒီနေ့ဝိလာတဲ့အင်္ဂလိပ်တအားကောင်းတာပဲဆိုရင်တော့
ဒီကောင်ကငါ့ကိုများအင်ကြီးကောင်းကောင်းမဝိတ်တက်ဘူးလို့ထင်လိုက်ဟောထင်သေးတာလားဘာလဲဆိုမှတချို့လူကအဲ့လိုခံစားတယ်အဲ့လိုဘာလို့ခံစားလဲဆိုတော့စိတ်နှလုံးမချမ်းသာလို့တချို့လူတွေကလေသူနဲ့စကားပြောဖို့တားခက်တဲ့လူတွေရှိတယ်စကားပြောလေတတိထားရတယ်သူပြောနည်းနည်းလေးပြောတာမှားသွားဆိုအချကောက်တယ်လို့လူဘာဖြစ်တယ်လို့မင်းကအဲ့ဒါမျိုးလူရှိတဲ့လောကမှာတော်တော်ခက်တယ်စကားပြောရတာလုံးဝမလွတ်လပ်ဘူးနော်ကျွန်တော်မဖြစ်ပါစေနဲ့ဟာလေလုယာအဲ့ဒါမျိုးလူကစိတ်နှလုံးမချမ်းသာတဲ့လူစိတ်နှလုံးမချမ်းသာတဲ့လူတော်တော်ခက်တယ်နော် तू ကလေလောကစကားနဲ့ပြောဆိုအရက်တေစာလည်းမတောက်ပါဘူးနော်မကောက်တာလည်းမလုပ်ပါဘူးဒါပေမဲ့ तू နဲ့ပေါင်းရင်တော်တော်ခက်တယ် तू နဲ့စကားပြောတာအချင်းပြတ်တယ်ဘာလို့မာရင်တော့ကောင်းတော်လေးကိုအဲ့ဒါမျိုးကခရိယန်ယုံကြည်သူတယောက်မဖြစ်တဲ့အရာစိတ်နှလုံးချမ်းသာတဲ့လူဆိုအဲ့လိုမဟုတ်ဘူးအဲ့ဒီလူကစိတ်နှလုံးမချမ်းသာလို့ဖြစ်တယ်နော်အဲ့ဆိုတော့စိတ်ဖို့လွယ်လွယ်လေးပါဆရာဝန်ခေါ်စရာမလိုဘူးဒီလူစိတ်နှလုံးချမ်းသာသလားမချမ်းသာဘူးလားဆိုတော့ဆရာဝန်ခေါ်စရာမလိုဘူးကြည့်လိုက်တာနဲ့တည်တယ်စကားပြောကြည့်လိုက်တဲ့နဲ့တည်တယ်အဲ့လိုပြောတဲ့အခါမှာဆရာကလေကျွန်တော်တို့ပြည့်စုံလို့ပြောတာမဟုတ်ဘူးယနေ့အရေးကြီးဆုံးကျွန်တော်ဝိညာဉ်တဘောနဲ့ပြောတာဖြစ်တယ်ဒါကြောင့်ချမ်းသာခြင်းမှာပြောလဲဆိုတော့ကပ္ပဦးကျမ်းခန်းကြီး6မှာဆရာမဖတ်တော့ဘူးလူတွေရဲ့စိတ်နှလုံးကတဲ့စိုးညစ်တဲ့ခါမှာတဲ့ဖျားတခင်ကလူကိုဖန်ဆင်းတာနောင်တရတယ်တဲ့နောင်တရတယ်တဲ့ဘယ်ချိန်မှလဲအပြစ်တရားဝင်လာတဲ့ခါမှာလူတွေရဲ့စိတ်နှလုံးကအင်မတန်စိုးညစ်တယ်တဲ့ဘယ်ချိန်မှလဲကပ္ပဦးမှာကပ္ပဦးကျမ်းခန်းကြီး6မှာတွေ့ရတယ်နော်အခုမှမဟုတ်ဘူးနော်အဲ့ဒီခါမှာဖျားတခင်ကတောင်မှလူကိုဖန်ဆင်းတာနောင်တရတယ်တဲ့ဒါကြောင့်ဒီစိတ်နှလုံးသားကိုပြောင်းလဲဖို့ရန်အတွက်ကျွန်တော်တို့အတိညာနဲ့မပြောင်းလဲနိုင်ဘူးအရက်သမားတယောက်ကိုအရက်မတောက်နဲ့အရက်တောက်တာမကောင်းဘူးဆေးထိုးတဲ့လူတွေပေါ့နော်တောက်တဲ့ချိန်တော့ပြောတာပေါ့ဒါပေမဲ့တောက်ပြီးတော့အစိမ်မပြေဘူးလေနော်မူရစေဝတ်သုံးတဲ့လူလည်းပဲမကောင်းဘူးမလုံးနဲ့လို့ပြောရင်ကျေးဇူးတော်ကြောင့်ဆရာမတောက်ဘူးမတုံဘူးဆိုတော့ကျွန်တော်ပြောတာထက်သူတို့ပိုတည်တယ်ဘာလို့လဲသူတို့တောက်တဲ့လူလေမတောက်တဲ့လူကမကောင်းဘူးလို့ပြောတယ်သူတို့တည်တယ်လေငါအရက်တောက်ရင်မကောင်းဘူးရက်တောက်ပြီးပတ်စံလဲကုန်တယ်ကုန်လုံးဒုက္ခဖြစ်တယ်အိုးမြို့ဖြစ်တယ်သူတို့တည်တယ်ဒါမကောင်းဘူးလို့တည်တော်လဲပဲအဲ့ဒီထက်နေမလွတ်ဘူးမကျွတ်ဘူးဘာလို့လဲအတိတရားကသူတို့ကိုမဆွဲထုတ်ပေးဘူးအတိတရားကထိမ့်ပေးတာပဲရှိတယ်အတိတရားကဒါမကောင်းဘူးဆိုမှအတိတရားကလောကမှာပညာရှိတွေကပညာပေးတယ်အခုဗမာပြည်မှာလည်းဘာတွေပေါ်လဲဆိုတော့ NGO တွေပေါ့နော် NGO ဆိုတာပညာပေးတာပေါ့နော်ပညာပေးတယ်မကောင်းဘူးဒါပေမဲ့မကောင်းတာသိတော်လဲပဲအဲ့ဒီမကောင်းတာကိုပဲဆက်လုပ်နေတယ်ဒါကြောင့်ချမ်းသာတဲ့မှာအဲ့ဒါတော့ဖတ်ပေးမယ်ယေဇချေလအခန်းကြီး36မှာဘာတွေ့ရတယ်လဲဆိုရင်ယေဇချေလပရောဖက်ယေဇချေလကိုဖျားရှင်ကဘာပြောလဲဆိုရင်အခန်းကြီး36စိတ်နှလုံးနဲ့ပတ်သက်ပြီးမှအငယ်26ဆရာနောက်ကနေအားလုံးလိုက်ဆိုမယ်နော်ယေဇချေလအခန်းကြီး36ငယ်26မှာစိတ်နှလုံးတစ်ကိုငါပေးမည်တဘောတစ်ကိုတွန်းထားမည်တင်တို့ကိုခန္ဓာတဲကကြောက်နှလုံးကိုနှုတ်၍အသားနှလုံးကိုငါပေးမည်ငါဝိညာဉ်ကိုလည်းတင်တို့အထဲသို့တွန်းပေးသည်ဖြင့်တင်တို့သည်ငါဤတရားလမ်းတို့လိုက်၍ငါစီရင်တော်မူချက်တို့ကိုစောင့်ရှောက်ကြလိမ့်မည်ဒီနေရာမှာထာဝရဘုရားရှင်ကပရောဖက်ယေဇကျေလအဖြစ်ဘာပြောထားတယ်လဲစိတ်နှလုံးတစ်ကိုငါပေးမည်တဲ့ကြောက်နှလုံးသားကိုဖယ်ပြီးမှအသားနှလုံးကိုပေးပြီးမှအဲ့ဒီထဲမှာငါရဲ့ဝိညာဉ်ဘုရားရဲ့ဝိညာဉ်တန်ရှင်သောဝိညာဉ်တော်ကိုငါထည့်ပေးမယ်တဲ့ဟာလေလုယာဟာလေလုယာဒါကြောင့်အတိတ်တရားကမပြောင်းလဲစေဘူး
ဘာသာတရားကမပြောင်းလဲစေဘူးနော်သိတယ်လောကမှာကျွန်တော်တို့စလိတောက်တာမကောင်းဘူးဆိုဆရာဝန်လောက်သိတာဆရာဝန်ပဲဒါပေမဲ့ဆရာဝန်တွေခွဲစိတ်ခါမှာအချစ်ကျက်လုပ်ပြီးမှထပ်တာနဲ့စလိချစ်ကျက်တောက်တာပဲဆရာဝန်တွေသိတယ်လေစလိတောက်တာစီလုံးဝမကောင်းဆိုသိတယ်ကိုယ့်အတွက်လည်းမကောင်းဘူးထွက်လာတဲ့အငွေအားဖြင့်ဘေးနာလူအတွက်လည်းမကောင်းဘူးအရက်တောက်တာဆိုတာလေကိုယ်ပဲမကောင်းတာရှိတာနော်စလိတောက်တာတော်တော်ဆိုးတယ်နော်စလိတောက်တယ်ဆိုတာကိုယ်ပဲတောက်တာမဟုတ်ဘူးဘေးနာလူကိုခုတောက်လိုက်တယ်ဘေးနာလူကအဲ့အငွေ့ရွှင်လဲသူလည်းစလိတောက်တဲ့လူနဲ့အတူတူပဲအင်္ဂလိပ်လိုတော့သူ့ကို passive smoker လို့ခေါ်တယ်နော်ဆရာပြောချင်တာတခုပဲဥပမာအဲ့လောက်မကောင်းတဲ့အရာကိုဆရာဝန်ကသိတော်လဲပဲသူဒီအဲ့ဒီထဲကနေမလွတ်ဘူးသူတောက်တာပဲဘာလို့လဲအတိတရားမလွတ်ပေးနိုင်ဒါကြောင့်ယနေ့ကျွန်တော်တို့ကိုစိတ်နှလုံးကိုလုံးလုံးနော်အဟောင်းကြီးကိုဖယ်ပြီးမှအတိတ်ကိုထည့်ပေးနိုင်တဲ့ပုဂ္ဂိုလ်ဒီထာဝရဘုရားပဲဖြစ်တယ်ဟာလေလုယာဟာလေလုယာဟာလေလုယာဒါကြောင့်ဓမ္မတိကျမ်းထဲမှာနှစ်ကောခန်းကြီးငါငယ်16မှာပါလဲလူမီဒီကယေရှုခရစ်တော်၌ရှိလင်အတိတ်ဟာလေလုယာပြုပြင်ပြီးမှအတိတ်ဖြစ်တာမဟုတ်ဘူးနော်ကျွန်တော်ဗမာပြည်စက်မှုစုံတွေကတော့အဟောင်းတွေပြုပြင်ပြီးမှဟိုးစကဟန်အင်ဂျင်တစ်လုံးကိုတက်လိုက်တာနော်အဲ့ဒါမျိုးမဟုတ်ဘူးကျွန်တော်ကလေးမျိုးမှာစက်မှုစုံရှိရလေစက်မှုစုံကနေကားထုတ်တယ်လေကားတွေကအဟောင်းတွေစုပြီးတော့အင်ဂျင်ကြတော့စင်ကာပူကအင်ဂျင်သူဥမာဂျစ်ပေါ့နော်ဂျစ်ကားတော့ပါဆို2cc တွေပေါ့နော်အဲ့ဒါတွေဝယ်ပြီးမှထည့်လိုက်တာဖခင်တခင်ကအဲ့လိုလုပ်ပေးတာမဟုတ်ဘူးလုံးလုံးလျက်အဟောင်းကြီးကိုဖယ်ပြီးမှအတစ်ကိုထည့်ပေးတာဖြစ်တယ်ဟာလေလုယာဟာလေလုယာဘာလို့လဲဆိုတော့အဲ့ဒီအဟောင်းကခုနဆရာပြောတဲ့ကပ္ပဦးကျမ်းခန်း6မှာပါလေလူတွေရဲ့စိတ်နှလုံးကအင်မတန်စိုးညစ်တဲ့အတွက်ကြောင့်မို့ဒါကြီးကိုမပြုတ်ပြင်တော့ဘဲနဲ့ဒါကြီးကိုဖယ်လိုက်ပြီးမှအတစ်ထည့်ပြီးမှအဲ့ဒီအတစ်ထဲမှာဝိညာဉ်တော်ကျင်းမှုစေတာဖြစ်တယ်ဟာလေလုယာဟာလေလုယာမပြောင်းလဲတဲ့နှလုံးသားပေါ်မှာဝိညာဉ်တော်ချင်းဝိညာဉ်အလကားပဲဒါကြောင့်နှလုံးသားအတစ်ထဲမှာတရှင်တော်ဝိညာဉ်တော်ကိုထည့်ပေးတာဖြစ်တယ်ဟာလေလုယာဟာလေလုယာဆိုတော့ယနေ့အဲ့ဒီစိတ်နှလုံးဘလောက်အရေးကြီးလဲဆိုတော့အထဲမှာဟေဘရဲဩဝါဒစာခန်းကြီး9ထဲမှာအငယ်9လောက်မှာဆရာမဖတ်တော့ဘူးဘာတွေ့ရလဲဆိုတော့ဖျားရှင်ရဲ့ယေရှုရဲ့အတွေးတော်ဟာတဲ့တခင်ယေရှုရဲ့အတွေးဟာတဲ့ကျွန်တော်တို့ရဲ့အပြစ်ကိုပဲစေးကြောတာမဟုတ်ဘူးတဲ့ဘာလို့စေးပေးလဲအော်တပစိတ်ကိုလည်းစေးပေးတယ်တဲ့ဟာလေလုယာဟာလေလုယာတချို့ကလေယေရှုကျွန်တော်အပြစ်အလုံးကိုစေးပြီးပြီယေရှုကိုယုံကြည်ကဲတင်ချင်းရပြီမင်းစိတ်ချသလားဆိုစိတ်မချနိုင်ဘူးမသိဘူးမဟုတ်နော်သိတယ်နော်ဒါပေမဲ့စိတ်မချနိုင်ဘူးဘာလို့လဲသူတို့အော်တပါစိတ်ကြောင့်မို့ဒါပေမဲ့ချမ်းသာတော့ဘာပြောလဲယေရှုရဲ့အတွေးကကျွန်တော်တို့ရဲ့အပြစ်ကိုပဲစေးတာမဟုတ်ဘူးတဲ့ကျွန်တော်တို့ရဲ့အော်တပါစိတ်ကိုလည်းစေးပေးတယ်တဲ့အင်မတန်ရေးကြည့်တယ်ဟာလေလုယာဟာလေလုယာတချို့လူတွေကလေယေရှုကိုကဲတင်ချင်းရတာယေရှုတော့ယုံလားယုံတယ်နော်မင်းပြစ်တဲ့ကြောင့်တိတ်ခဏလက်ခံတဲ့ယုံတယ်ဒါပေမဲ့မင်းကကြည်ကြည်ရပြီစိတ်ချလားဆိုတိတ်ပြီးမှတန်တရားနည်းနည်းရှိတယ်ဘာလို့လဲအော်တဘာစိတ်ကြောင့်ဒီကြောင့်အော်တဘာစိတ်အင်မတန်မှအရေးကြီးတယ်ဒါကြောင့်မို့တိမောသေပထမဆောင်ခန်းကြီး၄ထဲမှာအငယ်1မှာပါတွေ့ရလဲဆိုတော့နောက်ဆုံးသောကာလမှာတဲ့လူတွေကတဲ့အော်တဘာစိတ်ကိုတန်ပူနဲ့ခတ်ချင်းခံရတယ်တဲ့အော်တဘာစိတ်ကိုတန်ပူနဲ့ခတ်ချင်းခံတယ်ဆိုအော်တဘာစိတ်ကိုတန်ပူနဲ့ခတ်တယ်ဆိုတာဘာလဲဆိုစဉ်းစားတဲ့အခါမှာကျွန်တော်ယုံကြည်သူတွေကအပြစ်မလုပ်နိုင်ဘူးမဟုတ်ဘူးနော်အပြစ်လုပ်နိုင်တယ်နော်ယုံကြည်သူတွေကတင်ချဒါပေမဲ့အပြစ်လုပ်တဲ့ခါမှာယုံကြည်သူတွေကအပြစ်လုပ်တဲ့ခါမှာပျော်လားမပျော်ဘူးလားမပျော်ဘူးအဲ့ဒါဒီခမရဝိညာဉ်ရေးရမှာတအားမြင့်လို့ဖြစ်တယ်ဟာလေလုယာဟာလေလုယာဒါပေမဲ့အပြစ်လုပ်တဲ့ခါမှာမပျော်ဘူးဒါကောင်းတဲ့ခြင်းတွေနော်တကယ်ကောင်းတယ်ဒါပေမဲ့ကျွန်တော်တို့ဖျားเจ้าမလာဘဲနဲ့နေတာပျော်လားမပျော်ဘူးလားမ
မပြောဘူးဒါပေမဲ့ဖျားကြောင့်မလာတာတစ်ခါမလာတာမပြောဘူးနှစ်ခါမလာတာတိတ်မပြောဘူးသုံးခါလာတော့တိတ်မထူတော့ငါးခါတစ်ပတ်လောက်လဲတစ်လလောက်လဲမလာဘူးဘာမှပြဿနာမဖြစ်တော့ဘူးဆူတောင်းတယ်ဆူတောင်းတယ်ဆူတောင်းရင်လည်းတစ်ခါလောက်မတောင်းပြဘူးဆိုစိတ်မပြောဘူးဒါပေမဲ့10ခါလောက်မတောင်းပြတဲ့ခါမှာဘာမှမဖြစ်တော့ဘူးအဲ့ဒါမျိုးကကြောက်စရာကောင်းတယ်နော်ကြောက်စရာကောင်းတယ်မဟုတ်တာလှုပ်မပျော်တဲ့အခြေအနေကခမည်းဝိညာဉ်ရေးမှာတော်တော်ကောင်းတဲ့အခြေအနေပဲမဟုတ်တာလည်းလှုပ်တယ်ဒါပေမဲ့စိတ်ထဲမှာဘလို့မှလည်းမခံစားတော့ဘူးဆိုအဲ့ဒါကြောက်စရာကောင်းတယ်နောက်ဆုံးတော့ကာလမှာဘယ်ချိန်မှာလဲအဲ့ဒီထဲမှာလှုပ်ဖာများတဲ့ခါမှာအရေးထူသွားတယ်နော်အရေးထူသွားတယ်ပူလို့ပူမှန်းမတည်ဘူးအေးလို့အေးမှန်းလည်းမတည်ဘူးတချို့ရဲ့ကိုယ်ခန္ဓာထုံနေသွားထုံတဲ့ခါမှာဘာဖြစ်လဲအပူလည်းမတည်အေးလည်းမတည်ဘူးလေနော်ကျွန်တော်ရှိတယ်ခရိယတက်တာမှာလေဆူတောင်းတယ်တကယ်ကောင်းတယ်ချမ်းသာဖတ်တယ်ဒါပေမဲ့ဆူမတောင်းလဲပျော်တယ်ဆူချမ်းသာမဖတ်လဲပျော်တယ်ဖျားကြောင်းမလာလဲဘာမှမဖြစ်ဘူးဆိုတဲ့ခရိယကမကောင်းတော့ဘူးဒီနေ့ဆရာပုံမှန်လေးမျိုးမှဆိုရင်တော့ theory မပြောဘူးလက်တွေ့ကျွန်တော်လက်တွေ့ပေါ့နော် theory ကတော့အားရဆရာကောင်းတယ်ကျေးဇူးတော်ဘာညာဆိုအားရဆရာကောင်းတယ်ဒါတော့မရှိတာမဟုတ်ဘူးဒါကြောင့်ယနေ့ဆရာပြောချင်တာစိတ်နှလုံးကိုထိမ့်သိမ်းဆောင်ရှောက်ပါတဲ့ကဲကျမ်းပိုက်တစ်ပိုက်ဖတ်မယ်လူငယ်တွေနဲ့လဲဆိုင်တယ်လူကြီးနဲ့ဆိုင်တယ်တုတ်တန်ခန်းကြီး20နဲ့မှ3မှာဆရာနောက်ကနေလိုက်ဆိုမယ်ငါတာတင်းနှလုံးကိုငါအားပေးလို့တုတ်တန်23 26မှာငါသားလို့ပြောတဲ့ခါမှာမိန်းကလေးတွေကငါတို့မပါဘူးလို့မထင်နဲ့နော်သားလို့ပြောတဲ့ခါမှာအားလုံးကိုပဲကျွန်တော်တို့ပြောတာပေါ့နော်ဆိုတော့ငါသားတင်းရဲ့နှလုံးကိုငါ့ကိုပေးပါတဲ့ဘသူစီမပေးနဲ့လေအမျိုးသမီးတွေစီမပေးနဲ့ဟာလေလုယာတုတ်တန်ထဲမှာဆရာပြောတာမဟုတ်ကျမ်းစာထဲမှာပြောတာပြောချင်တဲ့တော့လေတခါတလေကျကျွန်တော်နှလုံးကိုဘသူစီကိုပေးမှလဲမှတ်ပါတယ်ကျွန်တော်လောကမှာအရွယ်ရောက်လာတဲ့အခါမှာကျွန်တော်ချစ်ရမယ့်အမျိုးသမီးတွေရှိတယ်ကျွန်တော်ချစ်တယ်နော်ဒါပေမဲ့ကျမ်းစာထဲမှာယေရှုကဘာလို့လဲဆိုတော့ကျွန်တော်တို့ဒီဣသရေလနိုင်ငံရဲ့ကြဆုံးခြင်းကဘာနဲ့ကြဆုံးလဲဆိုတော့ဆောလမုန်မင်းကြီးကမိန်းမအများကြီးယူတယ်လေမိန်းမအများကြီးယူတဲ့အခါမှာသူ့ရဲ့နှလုံးကဖျားစီကိုမရောက်တော့ဘဲနဲ့သူ့မိန်းမတွေစီရောက်တယ်အဲ့သူ့မိန်းမတွေကိုးကွယ်တဲ့နတ်ဖျားတွေအားလုံးကိုဂျေရုဆလင်ကိုတည်လာပြီးမှကိုးကွယ်ခိုင်းတယ်လေအဲ့ဒီကနေစမှပျက်စီးသွားတာလေနော်ဖျားသခင်ကလေမဟုတ်စာရန်ကအင်မတန်လေတယ်ကဘာဦးမှလည်းအလုံးတည်တယ်စာရန်ကဘသူ့ကိုလှည့်ဖျားလဲမိန်းကလေးကိုလှည့်ဖျားတယ်ယောက်ျားလေးကိုဘာလို့မလှည့်ဖျားလဲလွယ်လွန်းလို့ဒီယောက်ျားလေးကတော့မိန်းကလေးကနေလွှဲလိုက်လွယ်လေးပဲငါလှည့်ချင်လို့အိမ်ဝိတာဝင်ပေးလိုက်တာတဘောပေါလာတော့မသိဘူးယောက်ျားလေးတွေကိုတိတ်ခင်မကြီးနဲ့ကျွန်တော်တို့စာရန်လှည့်ချင်လို့မိန်းကလေးကလှည့်လိုက်တာနဲ့ပါသွားတာမိန်းကလေးကခက်ခဲတယ်ဒါကြောင့်စာရန်ကလည်းခက်ခဲတဲ့အရင်ဖြိုးတာဖြိုလိုက်တဲ့ခါမှာဒီမိန်းကလေးပါတာနဲ့ယောက်ျားလေးမပါဘူးလားအဲ့ဒီနီးရမှာပဲဆောလမုန်လည်းပဲနော်ကျမ်းစာထဲမှာပါပြီလေရှင်မင်းနဲ့မိန်းမအများကြီးမယူနဲ့တဲ့ယူရင်မင်းတို့ရဲ့နှလုံးသားအားတဲ့ဖျားသခင်စီကိုမရောက်ပဲနဲ့သူတို့ဘက်ကိုရောက်သွားမှသူတို့ကတမန်တရားလမ်းနဲ့ကိုက်ညီတဲ့လမ်းကိုတွားရင်တော့တခါနာပေါ့ဒါပေမဲ့အဲ့ဒီမှာဘသူတွေရှိလဲဥပမာတော့အာဟပ်ဆိုတာရှင်မင်းထဲမှာအဆိုးဆုံးအာဟပ်ဘာကြောင့်လဲသူမိန်းမဂျေဇဗေလလေဂျေဇဗေလဆိုပါလေနတ်ကတော်ကြီးလေနတ်ကတော်ကြီးလေဟိုးကျွန်တော်ရုပ်တုတွေကိုးကွယ်တဲ့ရုပ်တုကိုးကွယ်တာမဟုတ်ဝိညာဉ်ဆိုးတွေကိုးကွယ်တဲ့သူရဲ့တမီးကြီးဖြစ်နေတယ်ဂျေဇဗေလကအဲ့ဒီဂျေဇဗေလကဘာလို့လဲအာဟပ်ရဲ့မိန်းမဖြစ်တဲ့ခါမှာအာဟပ်ကိုလှည့်ဖျားပြီးတော့ဗာလဲပရောဖက်တွေအများကြီးတက်ပလိုက်တယ်လေနော်ဒါကြောင့်ချမ်းသာထဲမှာဒီထဲမှာတုတ်တန်ထဲမှာဘာပြောလဲငါသားတင်ရဲ့နှလုံးကိုငါ့ကိုပေးပါတယ်ဟာလေလုယာဟာလေလုယာ
ဒါကြောင့်ကျွန်တော်နှလုံးသားကိုနံပါတ်1ဖျားကိုပေးအောင်ဖျားကိုနေရာပေးအောင်ဟာလေလုယာကျွန်တော်နှလုံးသားဖျားနေရာပေးရင်အတဲမကွယ်ဘူးဟာလေလုယာဟာလေလုယာခုဘာလို့လူငယ်တွေအတဲကွဲလဲခင်ဗျားတို့နှလုံးသားဖျားအရင်မပေးဘဲနဲ့ခင်ဗျားတို့ချစ်တဲ့မိန်းကလေးကိုပေးတဲ့ခါမှာအဲ့ဒီမိန်းကလေးအဖြစ်ခင်ဗျားတို့နှလုံးအတဲတွေမကွဲဘူးလားအဲ့လိုပြောတဲ့ကမှာဆရာရည်စားမထားတဲ့မိမမယူနဲ့လို့ပြောတာမဟုတ်ဘူးနံပါတ်1နေရာထားရမယ့်အရာကိုသိဖို့ဖြစ်တယ်ဟာလေလုယာဟာလေလုယာဖခင်ကကျွန်တော်ကိုဘယ်တော့မှမစွန့်ပေးဘူးလို့ပြောတယ်ဟာလေလုယာခမည်းချစ်တဲ့ကောင်မလေးခမည်းချစ်တဲ့ကောင်လေးကခမည်းကိုဘယ်တော့မှမစွန့်ပေးဘူးလို့ပြောပေမဲ့ခမည်းတဖြည်းဖြည်းဝလာရင်တော့အချိန်နေသိမကောင်းတော့ခမည်းရဲ့လုပ်ငန်းစီးပွားရေးတွေအဆင်မပြေတော့တိတ်အချိန်နေမကောင်းတော့အိမ်ကိုပတ်စံမအနိုင်တော့တိတ်အစ်မပြေတော့ဘူးမဟုတ်ဘူးလားဒါလူတဘာဝသူမားတယ်မှန်တယ်ပြောတော့မဟုတ်ဒါပေမဲ့ဖျားတခင်ကတော့ယနေ့ကျွန်တော်အိုးထဲမှာအပြစ်ထဲမှာနှမျောနေတဲ့အချိန်မှာပင်ကျွန်တော်တို့ကိုချစ်တဲ့ဖျားဖြစ်တယ်ဟာလေလုယာဟာလေလုယာဘဒူးမမချွေးမွေးခြင်းပဲလေဘဒူးမခရူးမဆိုင်နေတဲ့အချိန်မှာပင်ဖျားတခင်ကကျွန်တော်တို့ကိုစိတ်ဝင်စားမှခရူးဆိုင်ပြီးမှကျွန်တော်တို့ကိုအမြဲတမ်းမျှော်လင့်နေတဲ့ဖျားဖြစ်တယ်ဟာလေလုယာဟာလေလုယာဖျားရဲ့ဒီမှာနှလုံးပေးတယ်ဆိုရင်ဖျားကကျွန်တော်အလိုဆန္ဒကိုပြည့်စုံရတဲ့ခွင့်ပေးလိမ့်မယ်ဟာလေလုယာဟာလေလုယာဒါကြောင့်အာဗြဟံကိုလည်းဖျားရှင်ကသူ့သားကိုတောင်းတာမဟုတ်ဘူးသူ့နှလုံးသားကိုတောင်းတာအာဗြဟံရဲ့နှလုံးသားဒီဘယ်မှာရှိတယ်လဲခုနကဆရာကဥဆောင်ပြီးမှ faith promise တောင်းတဲ့ခါမှာခမည်းတော်ရဲ့နှလုံးသားဒီဘယ်ပေါ်မှာရှိတယ်လဲစုံစမ်းတာလေနော်တချို့ကမပေးရဘူးလေဘာလို့မပေးရလဲကျွန်တော်နှလုံးသားဒီတဲ့ကျွန်တော်ကျမ်းစာကျမ်းပါလေကိုပိုက်ဆံရှိတဲ့နေရာမှာကိုယ့်ရဲ့စိတ်ရောက်တယ်လို့ပြောတာဟုတ်နော်ကျွန်တော်စိတ်ကဘယ်မှာရောက်တယ်လဲကိုယ့်ရဲ့ငွေဘဏ္ဍာပေါ်မှာရောက်တယ်လို့ပြောတာပေါ့နော်ဖျားတခင်ကအာဗြဟံလည်းသူ့သားပေါ်မှာရောက်တော့မလားစိတ်ပူတယ်လေဒါကြောင့်ဖျားတခင်ကဓမ္မဟောင်းထဲမှာပါလေတဝင်းတူတဲ့ဖျားတဲ့ဟာလေလုယာဟာလေလုယာဟာလေလုယာသူ့ကိုပဲချစ်စေခြင်းတယ်သူ့ချစ်လောကအရာတွေဒီကြံတဲ့အရာဒါကြောင့်ခုနဆရာပြောတဲ့အတိုင်းပဲပေတရုကိုပြောတယ်လေငါထက်ဒီလူတွေကိုမင်းပိုချစ်တယ်လားငါထက်လှေတွေငါးတွေပိုက်ကွန်တွေပိုချစ်တယ်လားဒါပဲမေးတယ်အဲ့ခါမှာပေတရုကကိုရော့ကိုပဲချစ်ပါတယ်ကိုရော့ကိုပဲချစ်ပါတယ်လို့ပြောတဲ့ခါကြမှာဒါလေဘာဖြစ်လဲပေတရုကိုတာဝန်ပေးထားတာဖြစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့်နှလုံးသားပြောင်းလဲဖို့ရကျွန်တော်နှလုံးကိုယေရှုထာဝရဘုရားစီကိုပေးရအောင်ဟာလေလုယာဟာလေလုယာဒုတိယအဲ့ဒီထာဝရဘုရားကကျွန်တော်တို့ထဲမှာဝိညာဉ်ကိုထည့်ပြီးမှတဲ့အဲ့ဒီဝိညာဉ်ကဘုရားရှင်နောက်ကိုလိုက်စေတယ်တဲ့ဒါလည်းဆရာဒီမှာအများအားအချင်းချင်းပြောတတ်တဲ့အရာဖြစ်ပါတယ်ယနေ့ပြောင်းလဲပြီးတဲ့နောက်ပိုင်းမှာဆရာအများအားပြောတဲ့အခါမှာဇာတိမတည်သေးဘူးဘာပဲတည်လဲအဖြစ်ဇာတိပဲတည်တယ်လူဇာတိမတည်သေးဘူးလူဇာတိဒီဆရာပြောတယ်ကောင်းပါတယ်မကောင်းဘူးမဟုတ်ဘူးနော်ကောင်းတယ်နော်တိယောခန်းကြီးလေးယောဟန်ဩဝါဒစာပထမဆောင်ခန်းကြီးလေးမှာပါလေယေရှုခရစ်တော်ဒီလူဇာတိအဖြစ်ကြွလာတာကိုညင်းပယ်သောဝိညာဉ်ဒီတဲ့အန်တီခရစ်ဝိညာဉ်နဲ့နော်လူဇာတိဆိုတာကောင်းတယ်ဒါပေမဲ့အဲ့ဒီလူဇာတိဒီတွန်းနေသူနေရင်မကောင်းတော့ဘူးသူကြိုက်တယ်လို့နေမကောင်းတော့ဘူးဥပမာသမင်းစားတာမကောင်းဘူးလားနှစ်ပကံတော်ပြီပေါ့ငါးပကံဆိုတော့အဆင်ပြေသေးလားနေလို့မကောင်းတော့ဘူးအိတ်တာတနေ့8 နာရီဆိုတော်ပြီပေါ့တနေ့မှာ24 နာရီရှိတာဒီနေ့တော့ off day ပဲဆိုတော့15 နာရီလောက်အိတ်ကြည့်ဘူးလားတချို့အိတ်တိုင်းတယ်ဒါပေမဲ့အဆင်မပြေတော့ဘူးဆရာပြောချင်တဲ့တဘောကလူစာတိဆိုတာကသူကကြီးသွားရင်မကောင်းတော့ဘူးဒါပေမဲ့ဝိညာဉ်ရဲ့ထိန်ကွမှုအောက်မှာနေရင်အဆင်ပြေတယ်ဟာလေလုယာအဲ့ကြောင့်မို့ကျွန်တော်တို့ပြောင်းလဲလာပြီးနောက်ပိုင်းမှာအပြစ်စာတိကတော့ယေရှုနဲ့သူလက်ဝါးကားတိုင်းမှာအလုံးကိုဖြည့်ရှင်းပေးလိုက်ပြီးဒါပေမဲ့လူစာတိကြံနေတယ်အဲ့ဒီလူစာတိကတော့ကျွန်တော်တို့တင်းကျန်းရောက်မှတည်မှာနော်တင်းကျန်းမရောက်မချင်းမတည်သေးဘူးဒါပေမဲ့အဲ့ဒီလူစာတိပေါ်မှာဘတုကို
ထားပေးမလဲတန်ရှင်သောဝိညာဉ်တော်ကိုထားတဲ့ခါမှာစိတ်နှလုံးကိုထိမ့်သိမ်းဆောင်ရှောက်နိုင်မှာတတ်တဲ့စံဝေးဘက်မှာဆရာတတ်တယ်တင်းတော်တပါပေါ့အဲ့မှာအခုတည်းလဲသွားတယ်တင်းတော်ကတော့လူမျိုးပေါင်းစုံရှမ်းရှိရကချင်ရှိရချင်းရှိတယ်ပေါ့နော်လူမျိုးပေါင်းစုံတင်းတော်လေးပါပဲဆရာအများအားသွားတယ် Bible study လုပ်ပြီးတယ်အဲ့ကတင်းတော်လူကြီးတယောက်တက်တေခံတယ်တက်တေခံတော့ခါမှာပုံမလင်းလင်းပြောမှဆိုသူတို့ရဲ့ဆရာဟာတိတ်အဆင်မပြေဘူးသူတို့ဆရာအတွက်ဆူတောင်းဝေးတာပေါ့သူတို့ဆရာရဲ့ဥဆောင်မှုခေါ်မလားသူတို့ဆရာရဲ့အုပ်ချုပ်မှုကတရားဟောတာစတိတ်အဆင်မပြေဘူးမပြေတော့ဆရာအတွက်ဆူတောင်းပေးတာဆရာပြောင်းလဲဖို့ဆရာဝိညာဉ်တော်ရှိဖို့ဆူတောင်းပေးတာအဲ့လိုဆူတောင်းပေးနဲ့ဆရာကမပြောင်းလဲပဲနဲ့သူကပြောင်းလဲသွားတယ်ဟာလေလုယာကျွန်တော်လည်းပဲအလုပ်ထဲမှာလေကျွန်တော်ရဲ့မန်နေဂျာလားကျွန်တော်ရဲ့ boss လားတခါတလေတိတ်အဆင်မပြေဘူးလေနော်။အိုးမတရားကျွန်တော်တို့ပေါ်မှာမျိုးညင်ပန်းနေစတာလူအားခါတွေမတရားခေါင်းပုံဖြတ်တာအဲ့မျိုးကျွန်တော်ရှိတဲ့ကောင်မှာမလုပ်တယ်လေဒီ boss တွေဖျားရှင်သူစိတ်နှလုံးကိုတို့ထိပါပြောင်းလဲပါဆိုနောက်ဆုံးကြသူမပြောင်းလဲပဲနဲ့ကျွန်တော်ပြောင်းလဲရတယ်။ကျွန်တော်ဘယ်လိုပြောင်းလဲလဲကျွန်တော်တီးခံခြင်းရသွားတယ်ဟာလေလုယာ။ကျွန်တော်ခွန်းလွတ်တက်လာတယ်ဟာလေလုယာ။ကျွန်တော်နားလေပေးတယ်တခါတလေလေတချို့မိန်းကလေးတွေကလေအိမ်ဆောင်ရှင်မတွေဆူတောင်းစီးမှလေကျမယောက်ျားအတွက်ဆူတောင်းပေးဆိုတော့တကယ်တော့သူ့ယောက်ျားပြောင်းလဲဖို့တဲ့သူပြောင်းလဲဖို့ရည်ကြီးတယ်လေနော်သူပြောင်းလဲသွားရင်အဆင်ပြေတယ်လေသူပါလေကဲတင်ချင်းရတာပြောင်းမဟုတ်သူစိတ်နှလုံးပြောင်းလဲသွားရင်အဆင်ပြေတယ်ဟာလေလုယာဟာလေလုယာဒါကိုဇာတိနဲ့မတက်နိုင်ဘူးအဲ့ဒါကြောင့်ဝိညာဉ်ကိုနေရာပေးရတာဟာလေလုယာဟာလေလုယာမလွယ်ပါဘူးလောကဇာတိနဲ့ဆိုခွတ်လွတ်ဖို့လည်းမလွယ်ဘူးကျမ်းစာထဲမှာခွတ်လွတ်ပါလို့ပြောပေမဲ့ဥနောက်ကသိတယ်မလွယ်ဘူးဒါပေမဲ့အဲ့ဒီမလွယ်တဲ့အရာကဝိညာဉ်ကိုနေရာပေးလိုက်တဲ့ခါမှာဘာဖြစ်လဲကျွန်တော်တို့ခွတ်လွတ်လိုက်တဲ့ခါမှာကျွန်တော်စိတ်နှလုံးချမ်းပါတယ်ဖျားရှင်ကလေကျွန်တော်တို့ကိုလောကထဲကနေကျွန်တော်ကိုမခေါ်ဘူးကျွန်တော်တို့အထက်ကလောကကိုဆွဲထုတ်လိုက်တာဖြစ်တယ်ဟာလေလုယာဟာလေလုယာမမေ့ပါနဲ့တခါတော့ကဆရာကြီးဘီလီဂရမ်အခုတော့ဆုံးသွားပြီဆရာကြီးဘီလီဂရမ်စီမှာလူငယ်လေးတယောက်လာတယ်ဆရာကြီးကျွန်တော်အတွက်ဆုတောင်းပေးပါဘာဆုတောင်းပြမလဲဆိုဒုက္ခပြဿနာတွေဆင်းရဲခြင်းတွေအမျိုးမျိုးသောအရာတွေမရှိဖို့ရတဲ့ကျွန်တော်အတွက်ဆုတောင်းပေးပါပေါ့နော်ဟုတ်ပြီသူထောက်ဆိုဆရာကြီးဘီလီဂရမ်မှာသူ့ပေါ်မှာနော်လက်တင်ပြီးမှဆုတောင်းပေးတယ်ကိုရောဤသူငယ်လေးကိုရောရဲ့ရင်ခွင်ကိုရောရဲ့ဒုက္ခချမ်းသာပုံကောင်းကင်နိုင်ငံကိုအမြန်ဆုံးကိုရောရှင်ခေါ်တော်မူပါလို့ဆုတောင်းပေးတယ်အဲ့ဒါအောက်ကလူငယ်လေးကလေအာမင်လို့မပြောနိုင်ဘူးလေပြီးတော့ဆရာကြီးကအာမင်လို့ပြောတော့ချိပြီးဆရာကြီးကျွန်တော်အဲ့လိုဆုတောင်းခိုင်းတာမှမဟုတ်တာကျွန်တော်ကလေအဲ့လိုဆိုဟုတ်တယ်လေမင်းကဒုက္ခဆင်းရဲပြဿနာမရှိရနေရဆိုတာကောင်းကင်ပဲရှိရလေနော်ဆရာပြောချင်တဲ့တဘောကဖျားတခင်ကကျွန်တော်တို့ကိုလောကထဲကနေမခေါ်ဘူးကျွန်တော်တို့အထဲမှာနှလုံးသားထဲမှာရှိတဲ့လောကကိုဆွဲထုတ်လိုက်တာဖြစ်တယ်ဟာလေလုယာဟာလေလုယာမမေ့ပါနဲ့ဖျားရှင်ဒီပြဿနာတွေကနေကင်းလို့ပေါ်ရတဲ့တတိယနိုင်ငံကိုအမြန်ဆုံးရောက်ပါဆိုတတိယနိုင်ငံရောက်လဲဒီတစ်ပို့ဆိုးမှာပဲအမေရိကန်နေမလို့ကောင်းတယ်လို့မထင်နဲ့ဒီကမလေးရှားတေးဥတွေထက်ပိုဆိုးတယ်နော်လောကလေဒါပေမဲ့အရေးကြီးဆုံးဖျားတခင်ကလောကထဲကနေကျွန်တော်ခေါ်ရင်တော့ကောင်းကင်ရောက်ဖို့ပဲဖြစ်တော့တယ်လေနော်ဒါပေမဲ့ယနေ့လောကထဲမှာအသက်ရှင်စေခြင်းတည်းရင်ကျွန်တော်တို့ကနေကျွန်တော်နှလုံးသားထဲကနေကျွန်တော်လောကကိုဆွဲထုတ်လိုက်တာဖြစ်တယ်ဟာလေလုယာဆရာပြောပြနေတဲ့အမြဲတမ်းပြောပြနေတဲ့ရှင်ယောဟန်ခန်းကြီး၄ထဲကရှမာရိအမျိုးသမီးနော်ရှမာရိအမျိုးသမီးနဲ့ယေရှုနဲ့တွေ့တဲ့အခါမှာအလုံးသိတယ်လေယေရှုကငါပေးတော့စမ်းရည်ဒီဘယ်တော့မှမကုန်ခန်းနိုင်တဲ့စမ်းရည်ကိုတော့ကျွန်မအဲ့ဒီရေပေးပါကျွန်မဒီနေရာမှာရေခတ်ရတာမလွယ်ဘူးဘာလို့လဲဘယ်သူမှအပေါင်းအသင်းမလုပ်ဘူးသူ့ရဲ့အသက်တာအားနဲ့ချက်ကြောင့်နောက်ဆုံးကြတော့ယေရှုကမရှိယဖြစ်တယ်လို့သိတဲ့အခါမှာဝမ်းသာပြီးမှပြေးပြီးမှရှမာရိတစ်မြို့လုံးကိုပြောပြီးမှယေရှုအဲ့ဒီမှာနှစ်ညနေပြီးမှနှုတ်ထမှုဖြစ်တယ်အဲ့ဒီနောက်ပိုင်းမှာဆရာပြောချင်တဲ့ဥစ္စာကအဲ့ဒီရှမာရိအမျိုးသမီးကအဲ့ဒီရေတွင်းမှာလာပြီးမှရေခတ်ဆရာလို့သေးလားမလို့တော့ဘူးလားလိုပါတယ်
ယေရှုကလေတွေ့ကိုလေပိုက်နဲ့မတွေ့ပေးဘူးတဘောပေါက်လားပိုက်နဲ့မတွေ့ဘူးဒါပေမဲ့နောက်တစ်ခါအဲ့ဒီကိုရေခတ်ဖို့လာတဲ့ခါမှာသူ့အတွက်ဘာမှပြဿနာမရှိတော့ဘူးအထဲမှာလွတ်သွားပြီဟာလေလုယာဟာလေလုယာဟာလေလုယာရေခတ်တဲ့ပြဿနာလွတ်လားဒါပေမဲ့ရေခတ်တဲ့အရာကသူ့အတွက်ပြဿနာကိုမဟုတ်တော့ဘူးဟာလေလုယာဟာလေလုယာတခါတလေကျွန်တော်ပြောင်းလဲလာလို့အလုပ်ဆရာမလို့တော့ဘူးအဲ့လိုမဟုတ်ဘူးနော်တချို့ရှိတယ်ကျွန်တော်တို့ရဲ့AG လေးဆိုတိပါနော်ကျွန်တော် section တွေမှာဧဝံဂေလိဆရာတယောက်ရှိတယ်ဧဝံဂေလိဆရာတယောက်ကလေဆရာရဲ့ကျွန်တော်ဧဝံဂေလိမထွက်ရမနေနိုင်ဘူးတဲ့အိမ်မှာတပတ်တော့မနေနိုင်ဧဝံဂေလိထွက်ချင်နေတယ်ဟာမင်းတကယ်ပဲပျောက်ဆုံးတဲ့ဝိညာဉ်တွေချစ်တာပေါ့နော်ကောင်းလိုက်တာဘာလို့လဲလို့ပြောတာအိမ်မှာတပတ်နေတဲ့ထမင်းစားရတာအဆင်မပြေတော့ဘူးတဲ့ကျွန်တော်ဗမာပြည်တော်တည်တဲ့အတိုင်းပေါ့နော်ကျွန်တော်အလုံးစပူမင်းလင်းပြောမယ်ဆိုတော့ခက်ခဲမှုရှိတာပေါ့နော်ဧဝံဂေလိထွက်တယ်ဆိုတော့ဘာဖြစ်ရောက်တဲ့နေရာမှာဆရာဆိုတော့အနည်းဆုံးကျုပ်ကျော်တော့ကျွေးတာပေါ့နော်တရားဟောကောင်းရင်တော့ဝတ်သားနော်ချက်သားလေးဒီမှာတော့မလေးရှားတော့မဟုတ်အဲ့လိုစိတ်တမဟုတ်ဘူးနော်ကျွန်တော်ပြောချင်တဲ့တကွာကျွန်တော်စိတ်နှလုံးချမ်းသာရင်ဒီစိတ်နှလုံးသားထဲနဲ့လွတ်ချင်းရရင်ကိုယ်ခန္ဓာမှာတခါတလေမချမ်းသာမှုရှိတတ်ပါတယ်နော်ပြဿနာမဖြစ်တော့ဘူးဟာလေလုယာနော်ယေရှုနာမအဖြစ်အလုံးချမ်းသာနိုင်တယ်ဒါပေမဲ့မချမ်းသာဘဲနဲ့လည်းနေသွားပြီးမှနောက်ဆုံးထိအောင်မြင်တဲ့လူလည်းအများကြီးရှိတယ်စဉ်းစားကြည့်လေတချို့လောကမှာခြေထောက်နှစ်ဖက်ပြက်နေတယ်လက်နှစ်ဖက်ပြက်နေတယ်လောကမှာအောင်မြင်ဆုံးပုဂ္ဂိုလ်ဖြစ်နေတယ်လေကျွန်တော်စဉ်းစားကြည့်လက်လည်းရှိတယ်ခြေထောက်လည်းရှိတယ်သူဆိုခြေထောက်လည်းမရှိဘူးလက်လည်းမရှိဘူးစဉ်းစားကြည့်လေကျွန်တော်နာမည်အခုကျွန်တော်စာအုပ်ဆိုင်တွေမှာတွိုင်းသူ့စာအုပ်ကအယောင်ရဆုံးစာအုပ်ဖြစ်တယ်ဘာလို့လဲသူနှလုံးသားချမ်းသာတယ်ဟာလေလုယာကျွန်တော်တို့ကိုယ်ခန္ဓာကြီးချမ်းသာတယ်နှလုံးကမချမ်းသာဘူးကိုယ်ခန္ဓာကြီးကတော့ဝါနေရပဲနှလုံးကတော့ပိန်နေရပဲအဲ့လိုမဖြစ်ကြစို့နဲ့အပြင်းမှာဘလို့ပဲပြဿနာတွေဒုက္ခတွေဆင်းရဲတွေဖလောက်ပဲရောက်နှလုံးချမ်းသာဒါတွေကပြဿနာကိုမဖြစ်တော့ဒါတွေကကျွန်တော်ယုံကြည်ခြင်းကိုမရိုက်ခိုက်တော့ဘူးဟာလေလုယာလောလောဆယ်တတိယနိုင်ငံသွားသည်ဖြစ်စေမသွားရသေးသည်ဖြစ်စေဒါပြဿနာကိုမဟုတ်တော့ဘူးဟာလေလုယာဖျားလို့တော့ရှိရင်လည်းပြန်သွားတယ်ဘာပြအဲ့ဒါလည်းပြဿနာမဟုတ်တော့ဘူးဟာလေလုယာဘာလဲနှလုံးချမ်းသာပြီလေဟာလေလုယာဒါကြောင့်ဒီနှလုံးချမ်းသာဖို့ရရင်တည့်ရဲ့နှလုံးကိုဖျားကိုပေးရ